အားလုံးပဲမင်္ဂလာပါ MSS စီကနေကြိုဆိုလိုက်ပါတယ်ညီမတို့ MSS စီရမောင်ပါဒီနေ့ညီမ unboxing လုပ်ပြရမှာကတော့ GoPro ကနေအသစ်ထွက်ရှိထားတဲ့ HERO9 Black လေးပဲဖြစ်ပါတယ်ရှင်HERO9 လို့မြင်လိုက်တာနဲ့တတိထားမိရဲ့ချက်လေးကတော့ hard case လေးပါပဲ GoPro က HERO8 ကိုဖတ်မှုပုံစံနဲ့ထုတ်ထားပြီးတော့ HERO9 မှာတော့ hard case လေးနဲ့တွဲပြီးထုတ်ထားတာကိုတွေ့ရပါတယ်အဲ့တော့ကြည့်လိုက်ရအောင်hard case လေးပါမယ်ပြီးတော့ပါမလဲဆိုတော့အသွင်းချိုးပါမယ်ဘက်ထရီတစ်ခုပါမယ်မုန့်လေးပါပါမယ်ပြီးရခါကျတော့သူက HERO9 Black camera လေးလည်းပါပါမယ်ပြီးတော့သူက hard case ထဲမှာ selfie stick လည်းထည့်လို့ရပါတယ်ကင်မရာကိုကင်ကြည့်လိုက်တာနဲ့အရင် Hero တွေထပ်ပို့ပြီးတော့ body size ကြီးလာတာကိုတိတိတတ်တာတွေ့ရပါလိမ့်မယ်ဘက်ထရီကလည်း size ကြီးလာပြီး 30% ထိပို့ပြီးတော့ခံနိုင်ရရှိပါတယ်ပြီးတော့အောက်မှာခောက်သိမ်းလို့ရတဲ့မုန့်လေးပါပါတယ်ပြီးတော့ screen size ကလည်း 60% ထိပို့ပြီးတော့ကျယ်လာပါတယ် 2.27 inches ထိဖြစ်သွားပါတယ်အရှိမ 1.4 inches အရွယ်ရှိ LCD screen လေးတစ်ခုပါပါတယ် live view လုပ်လို့ရပြီးတော့ selfie ရိုက်လို့ရတဲ့အခါမှာပို့ပြီးတော့လွယ်ကူသွားပါတယ်အရင် GoPro ရဲ့ရှေ့ screen က information တချို့လောက်ကိုပဲကြည့်လို့ရပါတယ်အခုတော့ dual screen ဖြစ်သွားပြီးတော့ရှေ့ရောနောက်ရောကြည့်လို့ရပါပြီ waterproof က 10 meter ထိရပါတယ် GoPro HERO9 မှာ video ကို 5K 30fps ထိရိုက်လို့ရပါတယ်5K က HERO9 မှာပဲပထမဆုံးပါတာဖြစ်ပါတယ် 5K ရပြီဆိုတော့ဗီဒီယိုကို resolution ကောင်းကောင်းနဲ့ DJ ကြိုက်တဲ့လူတွေအတွက်တော့အရန်ကိုအဆင်ပြေပါတယ်ဗီဒီယိုတွေမကပါဘူးဖိုတိုကလည်း20 megapixel ထိရနေပါပြီအရင် GoPro တွေကတော့12 megapixel ထိပဲရပါတယ်ပြီးတော့သူက horizontal leveling က fit in ပါပြီးသားဖြစ်ပါတယ်အရင် GoPro တွေတုန်းကတော့ application နဲ့မှပဲတွဲပြီးတော့မှပဲသုံးလို့ရပါတယ် horizontal leveling ဆိုတာကကင်မရာကိုဘယ်ညာစောင်းလိုက်ပေးမယ်လဲဗီဒီယိုကိုရေးပေးညင်အနေထားမှာပဲညင်အောင်ထိန်းထားပေးတဲ့ function တစ်ခုဖြစ်ပါတယ် HERO9 မှာ hyper smooth နဲ့ timer version က 3.0 ထိဖြစ်သွားပါပြီအရင် version တွေအတွက် performance လည်းပိုကောင်းလာပါတယ်ပြီးတော့ slant ကိုလည်း GoPro ကအသစ်ထွက်တဲ့ max slant mode တက်ပြီးတော့ horizontal leveling မှာ360 degree ထိလောလို့ရပါတယ်ကင်မရာကို360 degree လှည့်ထားရင်တော့မှဗီဒီယိုကိုငြိမ်းနေအောင်လို့ထားပေးထားပါတယ်ပြီးတော့ sport တွေ activity တွေမှာဆိုရင်အရန်သုံးဝင်မဲ့ function တစ်ခုလို့လည်းညီမမြင်ပါတယ်ပြီးတော့ခါကြတော့ high side မှုကို on ထားပြီးတော့ခါကြတော့ record clock ကိုနှိပ်ထားမယ်ဆိုရင်ရှေ့က second 30ကိုကြိုရိုက်ပြီးသားပဲဖြစ်မှာပါကိုကရိုက်ဖို့မမီလိုက်တာပဲဖြစ်ဖြစ်တကူကူကိုရိုက်မယ်ပြင်တော့ရှိသေးတယ်မမီလိုက်တာတွေအတွက်လုံးဝကိုစိတ်ပူစရာမလိုတော့ပါဘူးเนาะ battery ကတော့ကုန်လိုက်မယ်ဖြစ်ချင်းပေါ့နော်နောက်ဆုံး mention လုပ်ပေးခြင်းတဲ့ fashion တစ်လေးကတော့ schedule capture လေးပဲဖြစ်ပါတယ်သူကကိုလိုချင်တဲ့အချိန်တစ်ခုရောက်ရင် alarm ပေးပြီးတော့ရိုက်တာမျိုးပဲဖြစ်ပါတယ်alarm ပေးထားတဲ့အချိန်ရောက်လာပြီဆိုရင်ကင်မရာကနေပြီးတော့ auto record သူရိုက်သွားတဲ့ function လေးပဲဖြစ်ပါတယ်အခုညီမပြပြသွားတာတွေကတော့ GoPro HERO9 ရဲ့ main feature လေးတွေပဲဖြစ်ပါတယ်နောက်ထပ် unboxing video လေးလည်းလာအောင်ပါမလို့ညီမတို့ MSS Facebook နဲ့ YouTube channel တွေကို like and subscribe လေးလုပ်ထားပေးပါအောင်เนาะအားလုံးပဲ bye bye